အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးသွားမယ့်ပုံမြင်လေးကတော့ကျဲဦးပါမုတ်ကျော်တဲ့ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့အစီအစဉ်တင်ဆက်သူဇိုးကြီးပဲဖြစ်ပါတယ်ဒီပုံမြင်လေးကတော့ရွာတရွာမှာနေထိုင်နေကြတဲ့အခြေနဲ့ပါယယ်ဆိုတဲ့သူနှစ်ယောက်ရဲ့အကြောင်းပါပြောရမယ်ဆိုလို့ရှင်တော့အခြေစီမှာပိုင်ဆိုင်မှုတွေအများကြီးလေယာမြေတွေအများကြီးရှိပါတယ်။ပိုင်ဆိုင်သမျှလေယာမြေရဲ့တဝက်ကျော်လောက်ကရွာမှာရှိတဲ့တထေတယောက်ရှိမှသူတို့ပေါင်နှံထားခဲ့ကြပါတယ်။ကျန်တဲ့လေယာမြေလေးမှာလေယာစိုက်ပျိုးရေးလုပ်ကိုင်းပြီးတော့သူတို့လင်မယားနှစ်ယောက်စလုံးကစာဝတ်နေရေးကိုခက်ခက်ခဲဖြည့်ရှင်နေခဲ့ကြရပါတယ်။ရဲ့နေငယ်ကတော့ဒီလိုပဲကုံဆုံးသွားခဲ့ပါတယ်။တခါမှတော့သူတို့ရွာလေးကတတော်လေးခြောက်ကပ်မှုကိုရင်ဆိုင်ခဲ့ရပါတယ်။အဲ့ဒီအတွက်ကြောင့်မို့လို့အခြေရဲ့လေယာမြေထဲမှာတိနံတွေတခုမှမဖြစ်ထွန်းခဲ့ပါဘူး။ဒီတစ်ခါကျမတို့ရဲ့လေယာမြေမှာဘာမှမဖြစ်ထွန်းဘူး။အခုဘယ်လိုလုပ်ကြမလဲ။ကျမတို့ဘာကိုစားတောက်ပြီးတော့နေထိုင်ကြမလဲ။ဒီပုံစံအတိုင်းဆိုလို့ရှိရင်ကျမတို့ငတ်ပြတ်ပြီးတော့တေကုန်ကြလိမ့်မယ်။ငါဒီလိုလုပ်လိုက်မယ်။တထေးစီကနေပြီးတော့ပတ်စံနဲ့နဲ့ချီလာခဲ့လိုက်မယ်။ပထမတည်းကအကျွေးတွေအများကြီးကျမတို့ပြန်မဆက်ရသေးဘူးလေ။နောက်ထပ်ဘာအကျွေးမှကျမတို့မလိုချင်တော့ဘူး။မဟုတ်လို့ရှိရင်ကျမတို့တဘွားအောင်အကျွေးဆက်နေရင်လည်းကုံဆုံးသွားရလိမ့်မယ်။မဟုတ်လို့ရှင်ဘာလို့ရမှာလဲဒီတိုင်းပဲအငတ်ခံပြီးတော့အသေးခံလိုက်ရတော့မလားငါလည်းဒီအလောက်ကလွယ်ပြီးတော့ဘာအလုံးမှမလုပ်တတ်ဘူးလေကျမစဉ်းစားနေတာကကျမတို့မျိုးပေါ်ကိုတက်သွားပြီးတော့အဲ့ဒီမှာပဲအလောက်တစ်ခုခုလောက်ကြမယ်ဆိုရင်ရောမကောင်းဘူးလားမျိုးကိုသွားမယ်ဆိုလို့ရှင်လဲငါတို့ပတ်စံနေနေတော့လိုအပ်သေးတယ်မဟုတ်လားကျမတို့စီမှာလက်ထက်ဆွဲကြိုးလေးရှိတယ်ရွှေနဲ့လောက်ထားတာအဲ့ဒါကိုပဲကျမတို့ရောင်းလိုက်ကြမယ်လေပြီးလို့ရှိရင်မျိုးပေါ်ကိုသွားကြတာပေါ့လက်ထက်ဆွဲကြိုးလေးကိုရောင်းပြီးတော့ရလာတဲ့ပတ်စံနဲ့နှစ်ယောက်သားမျိုးတက်သွားကြပါလေမျိုးကိုတော့ငါတို့ရောက်လာကြပြီအခုဘယ်ကိုသွားကြမလဲဒီနေရာမှာငါတို့နေစရာထိုင်စရာဘာတခုမှမရှိဘူးဒီအနီနာတဝိုက်မှာကျမရဲ့ဦးလေးနဲ့အတော်နေတယ်ကျမတို့အဲ့ဒီကိုသွားကြတာပေါ့အဲ့လိုပြောပြီးတော့ပါယယ်ကလည်းသူ့ယောက်ျားအခြေကိုသူ့အတော်ရဲ့အိမ်ကိုခေါ်သွားခဲ့ပါတယ်ပါယယ်ရဲ့ဦးလေးဖြစ်သူကလည်းသူတို့နှစ်ယောက်စုံကိုတကားဝမှာတွေ့လိုက်ရတဲ့အချိန်မှာတော့အံ့အားသင့်သွားခဲ့ပါတယ်ပြီးတာနဲ့ပါယယ်ကိုပြောခဲ့ပါတယ်ဒီနေ့ရုတ်တရက်ကြီးဘလို့ရောက်လာခဲ့တာလဲတမီးလေးပါယယ်ရဲ့သတင်းတွေဘာတွေလဲမကြားဘူးအားလုံးအစဉ်ရောပြေးကြရဲ့လားကျမဘလို့ပြပြရမလဲဦးလေးရဲ့အခုတလောကျမတို့တတော်လေးဒုက္ခရောက်နေကြတယ်။အရင်နောက်မှာပါယယ်ကလည်းအကြောင်းဆောင်ကိုပြောပြခဲ့ပါတယ်။သူ့ရဲ့စကားတွေကြားခဲ့ရတဲ့အချိန်မှာဦးလေးဖြစ်သူကအရန်ကိုလန့်ဖြန့်သွားပြီးတော့စိတ်ထဲကနေတွေးနေခဲ့ပါတယ်။ဒုက္ခပဲသူတို့ဒီမှာနေဖို့တော့ရောက်လာကြတာလားမသိဘူး။သူတို့ဒီမှာလာနေမယ်ဆိုလို့ရှိရင်ငါရဲ့တလားစာရိတ်ခါရီအလုံး၁၀ရက်နဲ့ကုန်သွားလိမ့်မယ်။တခုခုအမြန်စင်းစားပြီးတော့ဒီဘေးဒုက္ခတွေကိုဒီကနေအမြန်ဆုံးမောင်းထုတ်လိုက်တော့ကောင်းပါပြီငါရဲ့ကလေးတို့ရဲ့ဒီမှာကြိတ်တလောက်နေလို့ရပါတယ်။ဒါပေမဲ့စားဖို့တောက်ဖို့ကိုတော့ကိုဟောက်ကိုပဲစီစဉ်လိုက်ကြနော်။အဲ့လိုပြောပြီးတော့ဦးလေးဖြစ်သူကလည်းထွက်သွားခဲ့ပါရယ်။ဦးလေးဖြစ်သူရဲ့စကားကိုကြားခဲ့ရတဲ့အချိန်မှာပါယယ်ကလည်းအယံကိုစိတ်ပြတ်သွားခဲ့ပြီးတော့ငိုနေခဲ့ပါရယ်။ခက်ခဲကြက်တယ်နေတဲ့အချိန်ဆိုလို့ရှိရင်ဘယ်သူမှအကူအညီမပေးကြဘူးဆိုပြီးတော့ကြားပဲကြားဘူးလား။အခုတွေးမြင်ခဲ့ရပြီ။ပါယယ်နဲ့အခြေတော်နှစ်ယောက်စလုံးငိုနေရင်းနဲ့ထွက်သွားနေခဲ့ကြပါရယ်။အဒီအချိန်မှာပဲသူတို့အတော်ရောက်လာခဲ့ပါရယ်။ပြီးတာနဲ့ပါယယ်ကိုတားခဲ့ပြီးတော့ပြောလိုက်ပါရယ်။ငိုပါနဲ့တမီးလေးရဲ့တမီးလေးရဲ့ဦးလေးအကြောင်းကိုတမီးလေးသိတာပဲသူအရန်ကက်စီကုန်လို့အန်တီတော်မှတော်တော်လေးစိတ်ပြတ်နေတာသူအဲ့လိုမျိုးအမြဲတမ်းကက်စီကုန်နေလို့ဘုရားသခင်ကအန်တီတို့ကိုခလေးမပေးတာပဲဖြစ်ရမယ်အခုလိုမျိုးဘယ်သူမှမသိတဲ့မြို့ကြီးမှာဘယ်ကိုသွားကြမှာလဲရက်နေငယ်လောက်ဒီမှာနေလိုက်အလုပ်တစ်ခုခုရသွားပြီဆိုတော့မှတစ်ခုခုစီစဉ်ကြပေါ့မဟုတ်ဘူးအတော်ရဲ့ကျမယောက်ျားရဲ့တိတ်ခါကားရဲ့ကျမတို့အရေးကြီးသေးတယ်ဒါဆိုရင်နင်တို့ဘာအလုပ်လုပ်ကြမလဲတစ်ခုခုစဉ်းစားထားတာရှိလားမဟုတ်ဘူးအတော်ရဲ့အခုတော့ဘာမှမစဉ်းစားရသေးဘူးတော်ကြတာကတော့တမီးကကျောက်ပါမုံကြောက်လို့တာအရန်ကောင်းနေဆိုဒီမှာရှိတဲ့သူတွေအများကြီးကလမ်းဘေးအစားအသောက်တွေကိုအရန်သဘောကျကြတယ်အဲဒါကြောင့်အဲ့လိုမျိုးတခုခုလောက်ပြီးတော့ရောင်းကြည့်ပါလားဟုတ်တယ်ဒါကတော့တတော်လေးကိုကောင်းတဲ့အကြံဉာဏ်တစ်ခုပဲရွာမှာဆိုလို့ရှင်လဲသူလုပ်တဲ့ကျောက်ပါမုံကြောက်ကိုမဆလာလေးနဲ့ဆိုရင်တတော်လေးသဘောကျကြတာအခုအချိန်မှာကျွန်တော်တို့အဲ့ဒါလောက်ရောင်းမယ်ဆိုလို့ရှင်ကုန်ကြစရိတ်အရန်များလိမ့်မယ်အဲ့လောက်ထိပတ်စံကကြတော့ကျွန်တော်တို့ရှိမှာအခုမရှိဘူးဘာကိုစိတ်ပူနေတာလဲကလေးတို့ရဲ့အန်ဒီတယောက်လုံးရှိတယ်လေအဲ့ဒီနောက်မှာတော့ကမလေးကလည်းအိမ်ထဲမှာရှိတဲ့သူရဲ့ပစ္စည်းတွေကိုယူလာခဲ့ပေးပါတယ်ပြီးတော့ပစ္စည်းဝယ်ဖို့အတွက်ပတ်စံနည်းနည်းလေးပေးခဲ့ပါတယ်နောက်ထပ်တစ်ခုခုလိုအပ်တာရှိရင်အတော်ကိုမမေ့နဲ့ကျေးဇူးအများကြီးတင်ပါတယ်အတော်ရဲ့အဲ့ဒီနောက်မှာတော့နှစ်ယောက်စလုံးကလည်းသူရဲ့အတော်ကိုနှုတ်ဆက်ပြီးတော့ထွက်လာခဲ့ကြပါတယ်ဒီနောက်နှစ်ယောက်စလုံးကလည်းလိုအပ်တဲ့လှဲနဲ့ပစ္စည်းတွေကိုဝယ်လာခဲ့ပါတယ်တတိယပြင်ဆင်ပြီးနောက်မှာတော့နောက်နှစ်ယောက်သွားတဲ့အချိန်မှာကုမ္ပဏီတစ်ခုနဲ့အကြောင်းတစ်ခုရဲ့အရှိမပါယယ်ကသူရဲ့ဆိုင်လေးကိုဖွင့်လဲခဲ့ပါတယ်။နေ့လည်ခင်းကိုရောက်သွားတဲ့အချိန်မှာတော့သူရဲ့ဆိုင်မှာလူတွေတအားတိုးနေခဲ့ပါတယ်။အနီးနားမှာရှိတဲ့ကုမ္ပဏီကလူတွေနဲ့ကလေးတွေကသူ့လောက်ရောက်နေပါမုတ်ကျောက်ကျော်ကိုစားပြီးတော့ချီကျူးနေခဲ့ကြပါတယ်။ဒီလောက်ထိအရသာရှိတဲ့ပါမုတ်ကျောက်ကျော်တခါမှကျွန်တော်မစားခဲ့ဘူးဘူး။
ညနေဆောင်တဲ့အချိန်ထိသူလောက်ထားတဲ့ကျောက်ပါမောက်ကျော်ရီအားလုံးရှောင်းလို့ကုန်သွားခဲ့ပါတယ်။မိုက်တယ်ကွာတရက်ထင်းနဲ့အလောက်အများကြီးရောင်းရလိမ့်မယ်လို့ငါလုံးဝမထင်ထားခဲ့ဘူး။ပါရလီမင်းကြည့်လိုက်ပါရက်အနေငယ်အတွင်မှာပဲငါတို့အဆင်ပြေလာလိမ့်မယ်။ဒါရီအားလုံးကအတော်ရဲ့ကူညီဆောက်ရှောက်ပေးမှုကြောင့်ဖြစ်လာခဲ့ရတာပါ။ကျမတို့ဖြစ်ဖြစ်ချင်းသူ့ရဲ့ပတ်စံတွေအားလုံးကိုပြန်ပေးလိုက်ကြမယ်။အရင်နေ့ကပစံနဲ့ပဲသူတို့ကအိမ်တိုင်ငားခဲ့ကြပါရယ်။နောက်နေ့ရောက်သွားတဲ့အချိန်မှာသူတို့နှစ်ယောက်စလုံးကအစောကြီးထားပြီးတော့လိုအပ်တာတွေအားလုံးလုပ်ခဲ့ကြပါရယ်။ပြီးတာနဲ့ကျဲဦးပါမုံကျော်ဆိုင်ကိုတွားဖွင့်ခဲ့ကြပါရယ်။သူတို့လောက်ရောက်နေကျဲဦးပါမုံကျော်ကလည်းတတော်လေးကိုရောင်းရပါရယ်။တစ်ဖက်မှာမိဖို့ခန်းထဲမှာရက်နေခဲ့တဲ့ဦးလေးဖြစ်သူကတော့သူ့ရဲ့နောက်ထပ်အိုးတလုံးကိုရှာနေခဲ့ပေမဲ့ဘယ်မှမရှာလို့မတွေ့ခဲ့ပါဘူး။အဲဒီအချိန်မှာသူကလည်းသူ့မိမကမလိရှ်ကိုပြောခဲ့ပါရယ်။မိမရေငါတို့စီမှာဒေအိုးကနှလုံးရှိတာလေ။နောက်ထပ်ဒေအိုးတလုံးမတွေ့ဘူး။ပြီးတော့မိဖို့ခန်းထဲမှာပစ္စည်းတွေအများကြီးကလည်းရောနေတယ်။ကျမဘယ်လိုသိမှာလဲ။အဲ့ဒီမှာပဲရှိမှာပေါ့ရှင်လိုက်ရှာကြည့်လိုက်။အဲ့လိုပြောပြီးတော့ကမလေးရှ်ကလည်းဖျားရှိခိုးဖို့အတွက်ထွားသွားခဲ့ပါတယ်။အတော်ရေကျမတို့ဒုက္ခဆင်းရဲကိုဖျက်ချော်ခဲ့ရတဲ့အချိန်မှာအတော်ကကျမတို့ကိုအကူအညီပေးခဲ့တယ်။ဒီကျေးဇူးကိုကျမတို့ဘယ်တော့မှမမေ့ပါဘူး။အရင်နောက်မှာနှစ်ယောက်စလုံးကလည်းကမလေးရှ်ကိုကြောက်ခဲ့ကြပြီးတော့အလုပ်ကိုပြန်သွားခဲ့ကြပါတယ်။ဒီနေ့ကစပြီးတော့ငါတို့ရှာလို့ရတဲ့ပတ်စံတွေအလုံးကငါတို့အတွက်အရင်ပဲရှင်ပြောတာမှန်တယ်။ဖြစ်ဖြစ်နဲ့သူရဲ့အလုပ်ကလည်းတတော်လေးကိုအောင်မြင်လာခဲ့ပါတယ်။တကယ်မှတော့သူရဲ့ဦးလေးဖြစ်သူကတတော်လေးကိုတန်တရားဝင်လာခဲ့တဲ့အတွက်ကြောင့်မို့လို့သူတို့ဆိုင်ကိုတွားကြည့်ခဲ့ပါတယ်။ဒီဒေအိုးကငါရဲ့ဒေအိုးပဲ။အဲဒါကြောင့်ဒါဘဲကိုပျောက်သွားတာလဲဆိုပြီးတော့ငါစဉ်းစားနေတာ။မင်းတို့ကငါရဲ့အိမ်ကနေပြီးတော့ငါပစ္စည်းတွေခိုးယူလာခဲ့ကြတာလား။မဟုတ်ပါဘူးဦးလေးရဲ့ကျမတို့ဘာမှမခိုးခဲ့ပါဘူး။အရင်နောက်မှာဦးလေးဖြစ်သူကလည်းသူရဲ့ဒေအိုးနဲ့ပတ်စံတွေယူပြီးတော့ထွားသွားခဲ့ပါတယ်။အခုကျမတို့ဘယ်လိုလုပ်ကြမလဲ။သူကကျမတို့ရဲ့ပစ္စည်းတွေရောပတ်စံတွေရောယူသွားပြီ။ဘယ်သူမှကိုကျမတို့ကဒီမှာတိတာမဟုတ်ဘူးကျမတို့ကိုဘယ်သူမှပတ်စံချီးပေးမှာလည်းမဟုတ်ဘူးအကူအညီလေးတခုရှိခဲ့တာအဲ့ဒါလည်းမရှိတော့ဘူးနှစ်ယောက်စလုံးကလည်းခေါင်းကိုင်ပြီးတော့ထိုင်နေကြပါတယ်အဲ့ဒီချိန်မှာအဂျေပြောလိုက်ပါတယ်မင်းဒီမှာခဏနေပါအောင်ငါလာခဲ့မယ်ခဏနေတော့အဂျေကလည်းမိဖို့တခုနဲ့အတူတူပြန်ရောက်လာခဲ့ပါတယ်ငါကအိမ်ကနေပြီးတော့ဒီမိဖို့လေးယူလာခဲ့တယ်တဖြည်းဖြည်းနဲ့မင်းရဲ့ဘေးမှာလည်းမိဖို့တိုက်တဲ့အလုပ်လေးလုပ်မယ်ဆိုပြီးတော့ပေါ့မင်းဒီလိုလုပ်လိုက်ဒီအပေါ်မှာပဲကျုပ်ပါမုံကြော်လုပ်လိုက်တော့ဒီပေါ်မှာဘယ်လိုမျိုးကြောက်ပမုတ်ကြော်ရမှာလဲ။ကျင်းတေပါ့ဖြစ်လာပါလိမ့်မယ်။မင်းစူးစမ်းကြည့်လိုက်ပါ။ပါယယ်ကလည်းမိဘပေါ်မှာပဲကြောက်ပမုတ်ကြော်ခဲ့ပါရယ်။မိဘနဲ့လှုပ်ထားတဲ့ကြောက်ပမုတ်ကြော်ကိုစားဖို့အတွက်လူတွေကလည်းတန်းစီပြီးဆောင်ဆိုင်နေခဲ့ကြပါရယ်။နေစဉ်ထပ်ပို့ပြီးတော့သူတို့အခုပို့ပြီးတော့ရောင်းရခဲ့ပါရယ်။မိဘနဲ့လှုပ်ထားတဲ့ကြောက်ပမုတ်ကြော်အကြောင်းကိုလူတွေကအဝေးကြီးကနေကြားသိခဲ့ကြပါရယ်။မျိုးတစ်မျိုးလုံးမှာနှစ်ယောက်စလုံးနာမည်ကြီးသွားခဲ့ကြပါရယ်။တရက်မှာကောင်းလေးတယောက်ကသူတို့ရဲ့မိဘနဲ့လှုပ်ထားတဲ့ကြောက်ပမုတ်ကြော်ဆိုင်လေးကိုတပ်ပုံရိုက်သွားခဲ့ပါရယ်။ပြရတဲ့ YouTube မှာဗီဒီယိုတင်လိုက်ပါတယ်။သူတို့ရဲ့ဗီဒီယိုကိုကြည့်ပြီးတော့တထေးတယောက်ကသူတို့ဆိုင်မှာမုတ်လာစားပြီးတော့ပြောသွားခဲ့ပါတယ်။ကောင်းတယ်ကောင်းလိုက်တာအရန်ကိုအရသာရှိတာပဲ။ဒါလို့အရသာရှိတဲ့ကျုပ်ပါမုတ်ကြောင့်မျိုးကငါအရင်တော့ကတခါမှမစားခဲ့ဘူးဘူး။ဒါကတကယ့်ကိုအရန်ကိုအရသာရှိတာပဲ။ပြီးတော့ငါမင်းတို့ကိုကမ်းလှမ်းမှုတစ်ခုလုပ်စရာရှိတယ်။မင်းတို့နှစ်ယောက်စလုံးငါနဲ့အတူတူအလုပ်လုပ်ချင်ကြလား။အာမလုပ်ချင်ပါဘူး။မကြောက်ပါနဲ့ငါမင်းတို့ကိုလှည့်စားမှာမဟုတ်ပါဘူး။ငါရဲ့မြို့တိုင်းမြို့တိုင်းမှာစားတောက်ဆိုင်တွေအများကြီးရှိတယ်။ငါကဒီမြို့မှာလဲဆိုင်အစ်တဆိုင်ဖွင့်ချင်နေခဲ့တာအဲ့ဒီဆိုင်ကိုခမည်းတော်အခုလုံနေတဲ့ကျောက်ပါမုတ်ကျော်နဲ့စတင်ချင်တယ်ကျွန်တော်ရဲ့ဆိုင်အသေးရဲ့တထေးကတော့ခမည်းတော်နှစ်ယောက်စလုံးပေါ့ခမည်းတော်နှစ်ယောက်စလုံးကပဲအရာအလုံးကိုကြီးရှုစောင့်ရှောက်ရမှာပါကျွန်တော်ကိုအမျက်ထဲက30ရာခိုင်နှုန်းပေးရင်ရပြီနှစ်ယောက်စလုံးကလည်းတထေးရဲ့တောင်းဆိုချက်ကိုလက်ခံခဲ့ပါတယ်လအနေနဲ့အတွင်မှာပဲနှစ်ယောက်စလုံးကပတ်စံသိန်းနဲ့ချီရှာဖွေခဲ့ကြပါတယ်ရွာမှာနဲ့တခြားမြို့တွေမှာလဲသူတို့ဆိုင်ကွဲတွေဖွင့်လှစ်ခဲ့ကြပါတယ်ကြီးနေတဲ့သူတို့နှစ်ယောက်စလုံးအရန်ကိုချမ်းသာသွားခဲ့ကြပါတယ်တဖက်မှာကမလေးရှ်ကသူတို့နှစ်ယောက်စလုံးအောင်မြင်တာကိုတွေးတော့ပြောရွှေနေခဲ့ပါတယ်။ဦးလေးဖြစ်သူကတော့တတော်လေးကိုဒေါသထွက်ပြီးတော့မနာလို့ဖြစ်နေခဲ့ပါတယ်။ညနေခင်းအချိန်လေးပါ။ညနေခင်းဈေးမှာတော့လူတွေကပြေးနံနေခဲ့ပါတယ်။လူတွေအလုံးကဈေးထဲမှာဆိုင်ကန်းလေးတွေဖွင့်ပြီးတော့မုတ်တွေရောင်းနေခဲ့ကြပါတယ်။အဲ့ဒီဈေးထဲမှာပဲလူနှစ်ယောက်ကလည်းမုတ်ဆိုင်လေးဖွင့်ထားခဲ့ပါတယ်။တဆိုင်ကတော့ကြက်ဥပပြောင်းနေခဲ့ပြီးတော့နောက်ထပ်တဆိုင်ကတော့အကျော်ဆိုင်ပါ။ကျောက်ပါမုတ်ရောင်းတဲ့ကောင်လေးရဲ့နာမည်ကတော့မဟေ့ရှ်ပါအကျော်သေးကတော့ဂီရေ့ရှ်ပါမဟေ့ရှ်ရဲ့ကျောက်ပါမုတ်ဆိုင်လေးမှာတော့လူတွေကပြေရှံနေကြပါတယ်ဂီရေ့ရှ်ရဲ့အကျော်ဆိုင်မှာတော့လူတယောက်နှစ်ယောက်ပဲရှိပါတယ်မဟေ့ရှ်ကအရင်တုန်းကဆိုလို့ရှိရင်ဘာမှလုပ်တဲ့ကောင်မဟုတ်ဘူးဆိုင်ဖွင့်လိုက်ခရေကသူတတော်လေးကိုအောင်မြင်နေတာပဲလူတွေကိုသူဘာတွေကျွေးနေရလဲမသိဘူးအားလုံးကသူ့ရဲ့ဆိုင်မှာပဲမုတ်သွားဝယ်စားနေကြတယ်ငါ့ရဲ့အကျော်တွေကိုတော့ဘယ်သူမှစိတ်တောင်းမဝင်စားကြဘူးမဟေ့ရှ်နဲ့ဂရေ့ရှ်နှစ်ယောက်စလုံးကရက်ကွက်တစ်ခုထဲမှာအတူတူနေထိုင်နေကြတာပါ။မဟေ့ရှ်ကတိတ်မကြခင်ကမှရွာကနေပြီးတော့အလုရှာဖို့အတွက်မျိုးကိုတက်လာခဲ့တာပါ။သူကမျိုးပေါ်မှာကျောက်ပါမုတ်ဆိုင်တဲတဲလေးတဆိုင်ဖွင့်ထားခဲ့ပါရယ်။မဟေ့ရှ်ကတော့တော်တော်လေးကိုရိုးသားဖြောင်းမတ်တဲ့လူမှန်တစ်ယောက်ပါ။သူကအမြဲတမ်းကောင်းတဲ့ပစ္စည်းတွေကိုပဲအသုံးပြုပါရယ်။သူရဲ့ဆိုင်ရှိမှဂရေ့ရှ်ကတော့နှစ်ပေါင်းများစွာကြိုင်အောင်
အကျော်ဆိုင်ဖွင့်ခဲ့တာပါသူကတတော်လေးကိုလောဘကြီးတဲ့သူတယောက်ပါသူကအမြဲတမ်းဈေးနဲ့တဲ့အသေးရွက်တွေနဲ့မကောင်းတာတွေကိုပဲအသုံးပြုပါတယ်ဒါကြောင့်လူတွေကသူရဲ့ဆိုင်မှာစားရတာသဘောမချကြပါဘူးမဟေရှေ့ဆိုင်ကကြောက်ဥပါမုတ်ကြော်တွေကနည်းနည်းဈေးများခဲ့ပေမဲ့လူတွေကသူရဲ့ဆိုင်ကပဲဝယ်စားကြပါတယ်ဒီပုံစံတိုင်းဆိုလို့ရှိရင်တော့ငါကတော့တောင်းစားရတော့မှာပဲငါတခုမဟုတ်တခုလုံးမဖြစ်တော့မယ်အရင်နဲ့ဈေးကွဲသွားခဲ့တဲ့အချိန်မှာဂရေ့ရှ်ကမဟေရှေ့သွားခဲ့ပါတယ်သူရဲ့မျက်နှာကပြက်နေခဲ့ပါတယ်လာခဲ့လာခဲ့အကိုရဲ့ဘလို့လဲအချိန်နေကောင်းရလားဘလို့ပြောရမလဲအကိုရဲ့ကျွန်တော်ရဲ့စီးပွားရေးကတော့လုံးဝကိုပြတ်ခံနေနေပြီကျွန်တော်ရဲ့အကျော်ကိုစားဖို့အတွက်ဘယ်သူမှမလာကြဘူးလေကြည်ရတာအားလုံးရှောင်ပြီးတော့ရွာကိုပြန်ရတော့မယ်နဲ့တူပါတယ်အကိုကလည်းဘလို့စကားတွေပြောနေရလေအားလုံးရှောင်လိုက်မယ်ဆိုလို့ရှင်ခမ ्या ဘလို့လုံးမလဲခမ ्या ရဲ့မိသားစုကိုဘလို့ကျွေးမွေးမလဲဒါကိုပဲစဉ်းစားပြီးတော့အခုထိစောင့်နေတာပေါ့မင်းတခုခုငါ့ကိုအကူအညီပေးနိုင်မယ်ဆိုလို့ရှင်တော့အရန်ကိုကျေးဇူးတင်မိမှာပဲပြောလေပြောပါပတ်စံလိုချင်လို့လားမဟုတ်ပါဘူးအကိုရဲ့ပတ်စံမလိုချင်ပါဘူးအကူအညီနည်းနည်းလေးပဲလိုချင်တာပါအေးပြောပြောကျွန်တော်စဉ်းစားနေတာကကျွန်တော်ရဲ့အကျော်ဆိုင်ကိုခမ ्या ရဲ့ဆိုင်နဲ့အတူတူဖွင့်လိုက်ရင်ကောင်းမလားခမ ्या ရဲ့ကြောက်ဥပါမုတ်ကိုစားဖို့အတွက်လူတွေကအမြဲတမ်းတန်းစီနေတာဆိုတော့ကျွန်တော်ရဲ့အကိုဂျေဆုနဲ့ကျွန်တော်စီကအကျော်တွေကိုလည်းသူတို့ဝယ်စားကြလိမ့်မယ်ရပါတယ်မနေ့ဖြန်ကစားပြီးတော့ကျွန်တော်နဲ့အတူတူပဲဆိုင်လာဖွင့်လိုက်ပါအဲဒီနောက်မှာတော့ဂရေ့ရှ်ကလည်းမဟေ့ရှ်နဲ့အတူတူပဲဆိုင်ကိုတွဲပြီးတော့ဖွင့်ခဲ့ပါတယ်မဟေ့ရှ်ရဲ့ဆိုင်မှာလူတွေကအမြဲတိုးကျနေခဲ့တဲ့အတွက်ကြောင့်မို့လို့ဂရေ့ရှ်ကလည်းဝယ်သူနည်းနည်းရသွားခဲ့ပါတယ်ဒါပေမဲ့လူအများစုကတော့မဟေ့ရှ်ရဲ့ကြောက်ဥပါမုတ်ကိုပဲဝယ်စားကြပါတယ်အလုံးနဲ့ရက်တွေအများကြီးကုံဆုံးသွားခဲ့ပါတယ်။မဟေ့ရှ်ဒီမှာပတ်စံကနည်းနည်းဆူမိသွားခဲ့ပါတယ်။တရက်မှာတော့ဂရေ့ရှ်ကမဟေ့ရှ်ကိုပြောလိုက်ပါတယ်။အကိုဘယ်ချိန်ထိကျွန်တော်တို့ဒီလိုမျိုးပဲဆိုင်ဖွင့်နေကြအောင်မလဲ။အခုပတ်စံတွေကလည်းအများကြီးဆူမိနေပြီဆိုတော့ဆိုင်လေးတစ်ဆိုင်ဖွင့်လိုက်ကြမယ်လေ။အဲဒီဆိုင်မှာကြောက်ဥပမုတ်ကြော်လဲရမယ်။အကြော်လဲရမယ်။မဟေ့ရှ်ကလည်းဂရေ့ရှ်ပြောတဲ့စကားကိုသဘောကျသွားခဲ့ပါတယ်။အဲဒီနောက်သူကလည်းပြောခဲ့ပါတယ်။အကိုပြောတာမှန်နဲ့ပတ်စံတွေကလည်းဆူမိနေပြီ။မမဲဆိုင်ကိုဘလို့ဝယ်ကြမလဲ။အဲ့ဒီတော့ကျွန်တော်ဘာမှမသိဘူးအကိုရဲ့အဲ့ဒါကိုစိတ်မပူပါနဲ့အကိုရဲ့ကျွန်တော်တို့မြို့မနေရကြနေပြီပဲကျွန်တော်အရာအလုံးကိုအဆင်ပြေအောင်လို့စီစဉ်လိုက်မယ်အကိုကပတ်စံပဲစိုက်ထုတ်ခဲ့ပါအရန်ကိုယူသားတဲ့မဟေ့ရှ်ကလည်းဂရေ့ရှ်ပြောတဲ့စကားတွေကိုလက်ခံခဲ့ပါတယ်သူကလည်းသူ့ရဲ့ပတ်စံတွေအလုံးကိုဂရေ့ရှ်ကိုပေးပြီးတော့ပြောခဲ့ပါတယ်အကိုရဲ့အခုတော့အရာအလုံးကအကိုရဲ့လက်ထဲမှာပဲနော်ကျွန်တော်ဆုထားဆောင်ထားတဲ့ပတ်စံတွေအလုံးအကိုပေးလိုက်ပြီကျွန်တော်အခုရနေငယ်လောက်ရွာကိုပြန်သွားလိုက်အောင်မယ်စီဘွားလေးအစဉ်ပြေလာလို့ရှိရင်ကျွန်တော်ရဲ့မိမနဲ့ကလေးတွေကိုလည်းမြို့ပေါ်ကိုခေါ်လိုက်မယ်လို့စဉ်းစားနေရ။အခုတော့အဲ့ဒီအချိန်ကိုရောက်လာခဲ့ပြီ။အကိုရေဘာမှကိုစိတ်မပူနဲ့အေးအေးဆေးဆေးရွာကိုသွားလိုက်။ကိုပြန်လာတဲ့အချိန်ဆိုလို့ရှိရင်ဆိုင်ကအစင်သစ်ဖြစ်နေလောက်ပြီ။ဆိုင်မှာကောင်တာကလည်းနှစ်ခုရှိလိမ့်မယ်။တစ်ထည်နှစ်ယောက်အတွက်။ခုကအကိုအတွက်တစ်ခုကကျွန်တော်အတွက်။ကြီးနေလိုက်ပါ။တရက်ကြာရင်ကျွန်တော်ရဲ့ဆိုင်ကမြို့မှာအကြီးဆုံးဆိုင်ဖြစ်လာလိမ့်မယ်။အဲ့ဒီနောက်မဟေ့ရှ်ကလည်းသူ့ရဲ့ပတ်စံတွေအလုံးကိုဂရိရှ်ကိုပေးပြီးတော့ရွာကိုပြန်သွားခဲ့ပါတယ်။ရွာကိုရောက်သွားတဲ့အချိန်မှာတော့မင်းတို့အခုချိန်ကစပြီးတော့ဒီမနေစရာမလိုတော့ဘူးအခုအားလုံးငါနဲ့အတူတူမျိုးကိုလိုက်ခဲကြတော့အဲ့ဒီမှာငါတို့ရဲ့ဆိုင်ရှိတယ်မင်းကအိမ်မှာအေးအေးဆေးဆေးနေပါငါရဲ့ကလေးနှစ်ယောက်စလုံးကကြောင်းသွားကြလိမ့်မယ်ငါမျိုးကိုယောက်တာနဲ့သူတို့နှစ်ယောက်စလုံးကိုကြောင်းအပ်လိုက်မယ်ရက်နေငယ်လောက်ရွာမှာနေပြီးတဲ့နောက်မှာတော့မဟေ့ရှ်ကလည်းသူ့ရဲ့မိမနဲ့ကလေးကိုခေါ်ပြီးတော့မျိုးကိုတက်ခဲ့ပါတယ်မျိုးကိုယောက်လာတဲ့အချိန်မှာသူ့ရဲ့အိမ်လေးကိုခေါ်သွားပြီးတော့ပြောလိုက်ပါတယ်မင်းတို့အခုခဏလောက်အနားယူလိုက်ပါဦးငါဆိုင်ကိုခဏသွားလိုက်အောင်မယ်ဟုတ်ပြီလားမဟေ့ရှ်ကဆိုင်ကိုရောက်သွားခဲ့ပါတယ်ဆိုင်ကတော့ဂိနေ့ရှ်ပြပြထားတဲ့အတိုင်းပါပဲဒါပေမဲ့ဆိုင်မှာတထည်နှစ်ယောက်အတွက်ကောင်တာနှစ်ခုမရှိပါဘူးကောင်တာတစ်ခုပဲရှိပြီးတော့ဂိနေ့ရှ်ထိုင်နေခဲ့ပါတယ်အကိုရေစဉ်းစားထားတာထက်ပိုပြီးကောင်းတဲ့ဆိုင်ကိုခမရကလှုပ်ထားခဲ့တာပဲဒါနဲ့ကျွန်တော်ရဲ့ကောင်တာကရောဘယ်မှာလဲခမရပြောတော့ကကြတော့တထည်နှစ်ယောက်အတွက်ကောင်တာနှစ်ခုဆိုဘာဖြစ်လို့ကောင်တာနှစ်ခုရှိရမှာလဲတထည်ကတယောက်ပဲရှိတာဒီဆိုင်ကငါရဲ့ဆိုင်ဒီဆိုင်ရဲ့ပိုင်ရှင်ကငါပဲမင်းကဘာထင်နေရလဲမင်းဒီကိုရောက်လာတာနဲ့ငါကမင်းကိုဆိုင်တဝက်ပေးလိုက်မယ်လို့ထင်နေတာလားကဲဒီကနေထွက်သွားလိုက်တော့အလုံးလုံးမဲ့အချိန်ကိုရောက်နေပြီဘာတွေပြောနေရလဲအကိုရဲ့ကျွန်တော်ဆုထားတဲ့ပတ်စံတွေအလုံးခမရကိုပေးလိုက်တာလေဒီအတိုင်းဆိုလို့ရှိရင်ကျွန်တော်ပြက်စီသွားလိမ့်မယ်အကိုကျွန်တော်အခုရွာကနေပြီးတော့ကျွန်တော်ရဲ့မိမနဲ့ကလေးတွေကိုလည်းခေါ်လာခဲ့ပြီသူတို့ကိုကျွန်တော်ဘလို့ပြန်ပြောရမလဲအဲ့ဒါကျွန်တော်ဘာလုပ်ရမှာလဲခမရကကျွန်တော်ကိုမေးပြီးတော့သူတို့ကိုခေါ်လာခဲ့တာမှမဟုတ်ကြအခုတတိတ်လေးဒီကနေသွားလိုက်တော့ဒီမှာဂရေ့ရှ်မင်းဒီလိုလုပ်မယ်ဆိုရင်ငါမတက်တာတဲ့အဆောင်ရဲခေါ်ရလိုက်မယ်။အေးခေါ်လေးခေါ်လိုက်ပေါ့။ဒါပေမဲ့ရဲမခေါ်ခင်ဒီစာရွက်ကိုမင်းကြည့်လိုက်။ဒီမြင်တဲ့ဒီဆိုင်ကိုဥပဒေအရငါပဲပိုင်နေ။စာရွက်စာတန်းစာချုပ်အားလုံးမှာငါရဲ့နာမည်ပဲ။ဥပဒေအရတော့မင်းဘာမှလုပ်လို့မရဘူး။နားလေလားမင်းဒီကနေသွားလိုက်တော့။မဟေ့ရှ်ကရီကနေထွက်သွားခဲ့ပါတယ်။ပြီးတော့ဘာလုပ်လို့ဘာကန်ရမယ်မသိတာနဲ့မြို့အစွန်ဘက်ထိသူသွားလိုက်ပါတယ်။ငါအခုငါ့ရဲ့မိမနဲ့ကလေးတွေကိုဘာသွားပြောရမှာလဲ။ငါရဲ့ဘဝကတော့ပျက်စီးသွားပြီ။ငါတခါတည်းတတ်သိလိုက်တော့မယ်။အဲ့လိုမျိုးစဉ်းစားနေနေသူကလည်းတောအုပ်ထဲကိုဝင်သွားခဲ့ပါတယ်။ညမိုးချုပ်သွားခဲ့ပါပြီ။တောအုပ်တစ်ခုလုံးကလမင်းရဲ့အယောင်ကြောင့်ထိန်ထိန်လင်းနေခဲ့ပါတယ်။
မဟေ့ရှ်ကတော့တောင်ရိုင်းတလေးဆန်တကောင်ကောင်ကသူ့ကိုကိုက်ဖြတ်စားတောက်လိုက်ရင်ကောင်းမယ်ဆိုပြီးတွေးပြီးသွားနေခဲ့ပါတယ်။အဲဒီအချိန်မှာသူ့ရဲ့နားထဲမှာအတန်တစ်ခုကြားခဲ့ရပါတယ်။အတန်ကနည်းနည်းဝေးတဲ့နေရာကနေပြီးတော့ကြားရတာပါ။မဟေ့ရှ်ကလည်းအမြန်သွားပြီးတော့သွားနာထောင်ခဲ့ပါတယ်။အခုမြို့ပေါ်မှာအရန်ကိုအန်ဒီရဲ့များနေတယ်။ဒါကြောင့်လူယူခဲ့တဲ့ပစ္စည်းတွေအလုံးကိုဒီနေရာမှာပဲငါတို့မြုပ်ခဲ့ကြမယ်။တကယ်လို့တက်ရောက်တိသွားရင်ဘယ်လိုလုပ်မလဲ။ဘယ်သူမှသိမှာမဟုတ်ဘူး။ငါကတစ်ပင်ရဲ့အောက်ခြေမှာတော်တော်လေးနေအောင်လို့တူးပြီးတော့မြုပ်ထားတယ်။မြို့ပေါ်မှာရဲတွေအစစ်စေးရော့နေသွားပြီးဆိုတာနဲ့ငါတို့ပစ္စည်းကိုလာပြီးတော့ထုတ်လိုက်မယ်။ဟုတ်ဖျားသခင်ဒီလူတွေကလူဆိုးတမျှတွေပဲ။ဘယ်သူရဲ့ပိုင်ဆိုင်မှုတွေကိုသူတို့ကခိုးပြီးတော့ဒီမှာလာဖွက်ထားတာလေ။တခိုးကောင်တွေအရိကနေထွက်သွားခဲ့တဲ့အချိန်မှာတော့မဟေ့ရှ်ကမြေကြီးကိုတူးဆွားပြီးတော့ပစ္စည်းတွေကိုထုတ်ယူခဲ့ပါတယ်။အဲ့ထဲမှာပစံတွေအများကြီးရှိနေခဲ့ပါတယ်။မဟေ့ရှ်လည်းတော်တော်လေးအံ့ဩသွားခဲ့ပါတယ်။မဟေ့ရှ်ရေဘာတွေစဉ်းစားနေရလဲဒီပစံတွေအလုံးကိုယူလိုက်တော့ပြီးတော့မင်းရဲ့အိမ်ကိုယူသွားလိုက်။ဒီလောက်ထိပစံတွေနဲ့ဆိုရင်နှစ်အနေငယ်အေးအေးဆေးဆေးထိုင်စားလို့ရတယ်။မဟေ့ရှ်ရဲ့စိတ်ထဲမှာမကောင်းမှုတွေကိုလုပ်ဖို့အတွက်တွန်းအားတွေအများကြီးပေါ်ထွက်လာခဲ့ပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာပဲသူတခုစဉ်းစားမိသွားပါတယ်။မဟုတ်ဘူးမဟေ့ရှ်ရဲ့ဒီပစံတွေနဲ့မင်းနဲ့ဘာမှမဆိုင်ဘူး။ဒါကလူဗနယောက်ရဲ့တွေးတွေချွေးတွေလဲဆိုတာကိုမသိဘူး။ဒါတွေကိုယူသွားပြီးတော့ရဲစခန်းမှာအပ်လိုက်။မင်းနည်းနည်းစဉ်းစားကြည့်စမ်းပါဦး။ဒီနေ့လူတစ်ယောက်ကမင်းကိုနောက်ကျော်ဓာတ်နဲ့ထိုးခဲ့တယ်။မင်းဘလောက်ကြာမှဝမ်းနဲ့နေခဲ့လဲ။အခုဒီပစံတွေပျောက်သွားတဲ့အတွက်လူဗနယောက်လောက်ဆင်းရဲဒုက္ခရောက်နေမှလည်းမသိဘူး။နောက်ဆုံးမှာတော့မကောင်းမှုကကောင်းမှုကိုနိုင်ရရှိသွားခဲ့ပါတယ်။မဟေ့ရှ်ကလည်းပစံတွေကိုရဲစခန်းကိုယူသွားခဲ့ပါတယ်။ရဲတွေအလုံးကလည်းတတော်လေးကိုစိတ်ပူပန်နေခဲ့ကြပါတယ်။မြို့ပေါ်မှာရှိတဲ့ဘန်တခုတည်းများတိုက်ခံခဲ့ရတာပါ။မဟေ့ရှ်ကအဲ့ဒီကိုရောက်လာခဲ့ပြီးတော့ရဲအရာရှိကိုကိစ္စရီအလုံးပြောပြခဲ့ပါတယ်။ပြီးတော့လည်းပစံတွေအလုံးပေးခဲ့ပါတယ်။မဟေ့ရှ်ရဲ့ဒီလိုရက်ကိုအလုံးကသဘောကျခဲ့တဲ့အတွက်ကြောင့်မို့လို့အစိုးရဘက်ကနေစုချီမြင်ခဲ့ပါတယ်။စုချီငွေရခဲ့တဲ့အချိန်မှာမဟေ့ရှ်စဉ်းစားနေခဲ့ပါတယ်။ဂရေ့ရှ်ကငါးစီကနေပြီးတော့လိန်ပြီးယူသွားတဲ့ပစံထက်အခုငါအများကြီးပိုရခဲ့တာပဲဒီပစံနဲ့ဆိုလို့ရှိရင်ငါဆိုင်လေးဆိုင်လောက်အေးစေဖွင့်လို့ရတယ်အဲ့လိုနဲ့သူရဲ့ကောင်းတဲ့စိတ်အကျိုးပေးကြောင်းမြို့မှာရှိတဲ့ကျောက်ပမုတ်တဲလေးကအရန်ကိုချမ်းသာတဲ့သူတစ်ယောက်ဖြစ်သွားခဲ့ပါတယ်တစ်ဖက်မှာတော့သူများကိုလှည့်စားပြီးတော့ဖွင့်ခဲ့တဲ့ဂနေရှယ်ဆိုင်လေးပိတ်သိမ်းခဲ့ရပါတယ်သူလည်းလမ်းဘေးကိုပြန်လည်ရောက်ရှိသွားခဲ့ပါတယ်ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါအောင်နော်